အခုကျွန်တော် value တန်ဖိုးလေးတွေရေးလိုက်ပါမယ်ဒီတန်ဖိုးတွေရေးတဲ့အခါမှာကျွန်တော်ကတော့အဆင်ပြေလို့ထည့်တာပါနော်ဒီတိုင်းလေးပဲထည့်ထားလိုက်မယ်ဒါလေးတွေကိုကျွန်တော်တို့က border ပေါ့နော်ဘောင်းလေးတွေခတ်လိုက်ပြီဒါလေး select ပေးလိုက်မယ်ပြီးရင်ကျွန်တော်တို့က all border သွားလိုက်မယ်နော်ဒါဘောင်းလေးခတ်တာပေါ့နော်ပြီးရင်ဒီ auto sum လေးသွားလိုက်မယ် auto sum ကဘာလဲဆိုကျွန်တော်ခုရေးထားတဲ့ value တန်ဖိုးတွေကိုကျွန်တော်တို့ကပေါင်းပေးတာဖြစ်ပါတယ်ဒါစုစုပေါင်းပမာဏကိုရှာခြင်းနဲ့ဆိုရင်ဒီ auto sum ကိုနှိပ်ပြီးတော့ရှာလို့ရပါတယ်ဒါတော့ excel ကိုအခြေခံလေ့လာတဲ့သူအတွက်ဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ auto sum အောက်က down arrow လေးကိုသွားလိုက်မယ်သူကဘာပြမလဲဆိုရင် average ပေါ့ပြမြကိုရှာတာဖြစ်ပါတယ်ဒီတန်ဖိုးတွေကပြမြကဏ္ဍကိုရွေးထုတ်ခြင်းနဲ့ဆိုရင် average ကိုရွေးချက်ပြီးတော့ကျန်တာတွေကို select ပေးပြီး enter ခောက်လိုက်ပါနော်နောက်တစ်ခုကကျွန်တော်တို့ကောင်းဆိုတာပါရေတွက်တာပါကျွန်တော်ရေးထားတဲ့ဟာတွေကဘယ်နှခုလဲပေါ့နော်ဒါတွေကိုရေတွက်တာဖြစ်ပါတယ်6ခုပြတယ်ဥပမာတစ်ခုနှစ်ခုပေါ့နော်200တစ်ခု300တစ်ခုဒီလိုပုံစံပြောတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ max ပေါ့နော် max ဆိုတာကတော့ maximum အများဆုံးကိုရှာတာဖြစ်ပါတယ်ယခုရေးထားတဲ့တန်ဖိုးတွေကအများဆုံးကိုရွေးထုတ်တာပါ800ဆိုတာအများဆုံးဖြစ်ပါတယ်ကာလာလေးနဲ့ခြေလိုက်မယ်နော်နောက်တစ်ခုကကျွန်တော်တို့ min ပေါ့နော် minimum ဖြစ်ပါတယ်minimum တော့ဒီတည်းကအနည်းဆုံးကိန်းဂဏန်းကိုရွေးရှာတာဖြစ်ပါတယ်